နှစ်ထပ်တော့နည်းနည်းပို့ပြီးတော့သူကနည်းနည်းကလေးဆန်တယ်ပေါ့နော်ဆိုတော့အိမ်မှာဆိုလို့ရှိရင်အဲ့လိုမျိုးအကုန်လုံးစားလိုက်နောက်လိုက်အဲ့လိုမျိုးဟုတ်အရင်ဟိုငြိမ်နေတယ်မှာမပါဘူးအဲ့လိုမျိုးမအားလိုမျိုးစားတဲ့နောက်တက်တယ်ဟုတ်နည်းနည်းကလေးဆန်တော့ကျွန်တော်တို့မောင်နှမညကကျွန်တော်တို့လိုမျိုးဟိုတယောက်နဲ့တယောက်ဟိုလိုအပ်တဲ့အချိန်တိုင်းအများကြီးရှိနေပြီရပေါ့နော်ကျွန်တော်တကူဆိုလို့ရှိရင်လည်းဟိုမတိရာတို့တကူဆိုလို့ရှိရင်လည်းအမအမြဲလုပ်ပေးရပေါ့နော်If I had to live my life without you near me, then days would all be empty. The nights would seem so long. With you I see forever. Personal never တပ်ပြီးတော့ကျွန်တော်ကတိတ်ပြီးတော့အဲ့လိုမျိုးဟိုတိတ်ပြီးစိတ်ဝင်စားဘူးလို့ပြောလို့ရပါတော့။ဆိုတော့ကျွန်တော်ကဟိုငငယ်တော့တော့အဲ့လိုမျိုးအဲ့လိုမျိုးဆိုရင်စိတ်ဝင်စားတယ်။အခုတက်ကြည့်လိုက်အချိန်ကျတော့ကိုယ့်ကိုယ်ပဲကိုယ့်ကိုယ်ပဲအမြဲကိုယ်တော့ပဲကိုမြန်စဉ်းစားနေတော့တခြားလူတွေကိုတိတ်ပြီးတော့ဟိုခေါင်းနဲ့တိတ်မထည့်ပြဘူး drama ဟာတော့ဒါအနုပညာရှင်တယောက်ပြီးမှန်လို့ရှိရင်တော့ဒါကြာရဆက်ရုပ်ကိုတရုပ်ဆောင်အောင်ပါပဲလို့ဆိုတော့ဒါအမလည်းသူ drama တော့ပိုအားတာတယ်ဒါပေမဲ့လည်းဟာတာလည်းဒါပြိတ္တအကြိုက်ကိုလုတ်ပြရပေါ့ဟုတ်ဟဲ့ဂျင်းစောတဲ့ကောင်တော်တော်များများပုန်းနေရနော်ကျမ်းမာရေးအတွက်အမစလုပ်တဲ့နေရာတငယ်ဆောင်တဲ့နေရာမဟုတ်ဘူးအမလီစွာလိုက်တာနော်အော်ပါကန်ဘောစဒါသူဘယ်လိုပဲဖြစ်သူဒါအမြဲအိမ်မက်မက်ခဲ့တဲ့အရာတခုသူလက်ဆုပ်လက်ကမ်းရအောင်ယူနိုင်ခဲ့ပေါ့နော်ဆိုတော့အဲ့အတွက်ကတော့ကျွန်တော်အများကြီးဝမ်းသာတယ်ဂုဏ်ယူတယ်ဒီထက်မကလည်းဒီအောင်မြင်မှုတွေအများကြီးရရှိပါစေလို့ကျွန်တော်ကတော့ဆုတောင်းပေးရတယ်ဟုတ်ကျွန်တော်ထက်တော့နည်းနည်းပို့ပြီးတော့သူကနည်းနည်းကလေးဆန်တယ်ပေါ့နော်ဆိုတော့အိမ်မှာဆိုလို့ရှိရင်အဲ့လိုမျိုးအကုန်လုံးစားလိုက်နောက်လိုက်အဲ့လိုမျိုးဟုတ်အရင်ငြိမ်နေတယ်မှမပါဘူးလို့ပြောအမအဲ့လိုမျိုးစားတဲ့နောက်တက်တယ်ဟုတ်တယ်ကလေးဆန်တယ်ဟုတ်အခုလောဆယ်ကကျွန်တော်ကြောင်ညာလေးရိုက်ထားတယ်အဲဒါမကြိုက်ရင်မှလည်းကျွန်တော်ဒါ page မှာလည်းတင်မယ်ပြီးတော့ page မှာလည်းတင်မယ်ပေါ့နော်ပြီးတော့ MDV လေးလည်းထွက်ထားရှိရပြီးတော့တခြားလက်ခံထားကြောင်ညာလေးတွေလည်းလိုက်ဖို့ရှိပါတယ်ခင်ဗျဟုတ်သဘင်ရှင်လေးကကျတော့ကျွန်တော်ဒါ၃နှစ်ကြော်ကြော်လောက်ကိုအရှိထားခဲ့တာပေါ့နော်ထားပြီးတော့မှဟိုဒီအကူရတစ်ခုအတွက်ကောပြီးတော့ program နဲ့လိုညီးငွေလာအတွက်လည်းပါတယ်အဲဒါကြောင့်ညှက်လိုက်တယ်ပြီးတော့ပုံစံတစ်ခုပြောင်းချင်တာလည်းပါတယ်ဟုတ်ပုံစံကြီးကညှက်တယ်အဲ့လိုမဟုတ်ပါဘူးခင်ဗျာအခုကကျွန်တော်မနေ့ဖြစ်ဆိုပကံသွားမှာပေါ့နော်ဆိုတော့ဟုတ်အဲဒီရပိုင်းကကျွန်တော်အိန္ဒိယလည်းသွားတာရယ်ပြီးတော့ထိုင်းလည်းသွားနေရဆိုတော့ဘယ်လိုမျိုးဟိုပြစ်ထားလည်းကြာနေပြီဆိုတော့မနေ့ဖြစ်ကျတော့အဖေနဲ့ကျွန်တော်နဲ့အဲသွားပြစ်မှာပေါ့ဟုတ်သွားပြီးတော့နည်းနည်းဟိုကြည့်ရမှာပေါ့ဟုတ်ကဲ့ဟုတ်ဟုတ်အဲ့လိုမျိုးတော့သွားပြီးမလေ့လာဖြစ်ဘူးဒီတစ်ခေါက်ကကျတော့ကျွန်တော်ကဒီအဓိကတော့အဲ့လိုမျိုးအတိအကိုတွေနဲ့အဲပြီးတော့ဟိုဘာသာရေးခီးစဉ်လို့ပြောလို့ရပါဘောเนาะကျွန်တော်ရောက်ခဲ့တာတော့အဲ့လိုဟိန္ဒူဘုရားကျောင်းနေအဲဒါဟိန္ဒူဘုရားကျောင်းမှာသူကနှစ်ပေါင်း 3,000 4,000 ရှိရဘုရားကျောင်းနေအဲ့လိုမျိုးဆိုတော့တကယ်ဟိုအတွေ့အကြုံနဲ့အများကြီးရပါဘောเนาะဒါမဲ့ကျွန်တော်တို့ live ပို့ရမအတယောက်ကကျတော့သူကအဲ့လိုဟို stylist ပေါ့เนาะဒီတမျိုးကားရဲ့ stylist ဆိုတော့ဒီသူတို့စီမှာရှိတဲ့အနုပညာနဲ့ပတ်သက်တဲ့ဟာတွေတော့ကျွန်တော်အများကြီးလေ့လာဖြစ်တယ်ဟုတ်အဲသူစီကနေပြီးတော့ကျွန်တော်မသိတဲ့ဟာလေးတွေလည်းမေးဖြစ်တယ်ပေါ့နော်ဟုတ်အားလုံးရှင်းအောင်ပေါ့လို့ပေါ့ဗျာသဘောကျတယ်ကျွန်တော်ကဟိုအဲ့လိုမျိုး action တို့အဲ့လို crime ပုံစံမျိုးတွေတော့ဗျာ thriller guy ဆိုတော့အရင်သဘောကျတယ်ဆိုတော့အဲအခုနောက်ပိုင်းကြီးဖြစ်တယ်ဆိုလို့ရှိရင်အဲ့လို Bollywood guy ကြီးဖြစ်တယ်သူအခုနောက်ပိုင်းဆိုလို့ရှိရင်တော့အရင်ဟို over acting နေမဟုတ်ပဲねအဲ့လိုမျိုးတကယ်ဟို natural sound မျိုးသဘောကျရဟန်ပြီဆိုတော့ကျွန်တော်တကယ်သဘောကျရဟုတ်ဘောလိဝုဒ်မင်းသားရမှာဆိုလို့ရှင်ဒါ King Khan ပေါ့ Shahrukh Khan တို့ပြီးရင်အဲကျွန်တော်ခုနကမိုက်ကြိုက်တယ်ဆိုတော့ Siddharth Malhotra တို့ပေါ့အဲ့လိုမျိုးဒီမင်းသားတွေပေါ့เนาะဆိုတော့အရင်သဘောကျရတယ်သူဒီနုပညာပေါ်ထားတဲ့ဟာတွေရောပြီးရင်ဒီဟို character တစ်ခုပေါ်သူတို့ပြင်ဆင်ကြိုးတင်ပြင်ဆင်တဲ့ production အပိုင်းတွေပါတယ်ကတကယ်ဟိုကျွန်တော်ဟိုဒါလေ့လာရမယ့်ဟိုင်ပေါ့เนาะကျွန်တော်ထက်အများကြီးလဲခင်မိရဲ့ဆိုတော့အများကြီးလေ့လာအောင်ပေါ့ဟုတ်အဲဒီကတော့ကျွန်တော်တို့မောင်နှမညကကျွန်တော်တို့လိုမျိုးဟိုတယောက်နဲ့တယောက်ဟိုလိုအပ်တဲ့အချိန်တိုင်းအများကြီးရှိနေပြီရဲ့ပေါ့เนาะကျွန်တော်တကူဆိုလို့ရှင်လဲဟိုမတိရာတို့တကူဆိုလို့ရှင်လဲအမအများကြီးလုပ်ပေးရဲ့ပေါ့เนาะဆိုတော့ဟိုတကူအမအဲ့လိုမျိုးဟို fashion mind နဲ့ပတ်သက်ပြီးရောဆိုလို့ရှင်အဲ့လိုတကူဆိုလို့ရှင်ကျွန်တော်ကဝင်ပြီးအကြံပေးရတော့ပါအဲ့လိုမျိုးဆိုတယောက်နဲ့တယောက်ကတော့အများကြီးတော့ဟိုအနုပညာနဲ့ပတ်သက်ပြီးတော့စကားတော့ပြောပြနေတာပေါ့ဟုတ်အဲ personal နဲ့ပတ်သက်ပြီးတော့ကျွန်တော်ကတိတ်ပြီးတော့အဲ့လိုမျိုးဟိုတိတ်ပြီးစိတ်ဝင်စားဘူးလို့ပြောလို့ရပါတော့ဆိုတော့ကျွန်တော်ကဟိုငငယ်တော့ကတော့အဲ့လိုမျိုးအဲ့လိုမျိုးဆိုရင်စိတ်ဝင်စားတယ်အခုတက်ကြည့်လိုက်အချိန်ကျတော့ကိုယ့်ကိုယ်ပဲအမြဲကိုယ့်အတွက်ပဲကိုယ်အမြဲစဉ်းစားနေတော့တခြားလူတွေကိုတိတ်ပြီးတော့ဟိုခေါင်းနဲ့တိတ်မထည့်ပြဘူးဘုခင်လည်းကတော့ပြောကြမလို့ပေါ့နော်ကျွန်တော်
ကျဒါလုံးဝဟိုဟုတ်တယ်ဂူရူကြီးဖြစ်နေတာဆိုတော့တကယ်ဟိုဟိုအရန်လေးစားကြရတဲ့ဆီနီယာလည်းပါဖြစ်တယ်ဆိုတော့မလင်ကလည်းဒါပြောစရာမလိုအောင်သူကဒီအနုပညာလည်းသူယူတွတ်တယ်ယူတွတ်ပြီးတော့အုတ်ခိုင်လည်းမလင်နဲ့တွေ့ရဆိုတော့တကယ်ဟိုဟိုတကယ်ကိုပွဲပြီးပြီတကယ်ကောင်းမဲ့ပါဟုတ်ဩမလိုဖြစ်ရအာရှင်လောက်ထားလမ်းတော့မရှောင်နိုင်ဘူးဟဲ့ဘင်းညာဘယ်တော့မလုပ်လို့လဲတုံးခုလာလဲလားကွာကျွတ်စေးတာကျွတ်စေးဒါဟန်ဒီကားလည်းမကြခင်မယုံတင်တော့မယ်ဆိုတော့ဒီကားလေးကိုလည်းလာပြီးတော့တ िश ူပေးပါအဲမတူညီတဲ့ရာသတစ်ခုခံစားရပြီးတော့ဘောအမောကြီးလည်းပြင်ဆင်မယ်လို့ကျွန်တော်တို့အာမခံပါတယ်